မင်္ဂလာပါ360 New သတင်းကနေကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့2020ရွေးကောက်ပွဲမှာမဲခိုးတဲ့ဆွဆွဲချက်ကိုကြောင်းတင်ရုံညွှန်းနှံမှာမင်းအောင်လှိုင်ထဲဖို့စီစဉ်နေမြောက်ရီကြောက်ခင်မှာလူငယ်300ကျော်ကို DKBA ပေါ်တာဆွဲဖမ်းဆီးနိုင်ငံမတိုးတက်တာတိုင်းရင်းသားလက်နက်ကိုင်အဖွဲ့ကြောင်းလို့မင်းအောင်လှိုင်ပြောပြန်လွတ်လပ်ရေးနေ့မှာစစ်တပ်လက်ချက်နဲ့ CDN ဆရာဝန်တဦးအပါအဝင်3ဦးတပ်ခံရအစရှိတဲ့သတင်းကြောင်းရာတွေကိုနားဆင်ကြရမှာပဲဖြစ်ပါတယ်ပထမဆုံးတပုတ်ကတော့ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီက2020ရွေးကောက်ပွဲမှာမဲမတမာမှုနဲ့မဲလိမ်မဲခိုးမှုများကျူးလွန်ခဲ့ကြောင်းအခြေခံပညာနဲ့တက္ကသိုလ်တင်ရိုးညွှန်းတမ်းပြဋ္ဌာန်းစာအုပ်မှာထည့်သွင်းတင်ကြားဖို့မင်းအောင်လှိုင်ကစီစဉ်နေတယ်လို့သတင်းထွက်နေပါတယ်2020ရွေးကောက်ပွဲမှာ NLD ပါတီကအပြတ်သက်အနိုင်ရရှိခဲ့ပေမဲ့စစ်တပ်ကမဲလိမ်မဲခိုးတာမဲစင်းမှားပြီးမဲပတမာမှုလုပ်တယ်လို့ဆိုကစစ်အာဏာသိမ်းခဲ့ပြီးတဲ့နောက်အခုလိုအခြေခံပညာတင်ရိုးညွှန်းတမ်းနဲ့အစီအပြေတက္ကသိုလ်ပညာတင်ရိုးညွှန်းတမ်းမှာထည့်သွင်းဖို့စီစဉ်လာတာဖြစ်ပါတယ်ဆက်လက်ပြီးတော့ထီတေးတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်တပ်ကချင်းပြည်နယ်ဟာခါမြို့နယ်ကိုလေရင်ပုံကျဲခဲ့တဲ့အတွက်ကလေး2ဦးနဲ့မိခင်တေဆုံးကဖခင်ဖြစ်သူပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်လွတ်လပ်ရေးနေ့ဇန်နဝါရီလ4ရက်နေ့ည12နာရီခန့်ကဟာခါမြို့နယ်ဟော့တာရွာနဲ့ဟိုင်ဖိုင်ရွာတို့ကိုလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့တာပါကျဲချလိုက်တဲ့ဘုံဒီဟာဟိုင်ဖိုင်ရွာနေအပေါ်ကိုကြောက်ရောက်ပေါက်ကွဲခဲ့တဲ့အတွက်ကလေးနဲ့မိခင်ပွဲချင်းပြီးတေဆုံးကဖခင်ဖြစ်သူဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်တစ်ဆက်တည်းမှာပဲတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေဟာစဉ်းစားတွေးခေါ်မှုနှဲပါပြီးလမ်းမလိုက်နေတာနဲ့အသိဉာဏ်နှဲပါမှုကြောင့်နိုင်ငံမအောင်မြင်တာလို့မင်းအောင်လှိုင်ကမနေ့ကဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့အခမ်းအနားမှာပြစ်တင်ပြောဆိုလိုက်ပါတယ်နိုင်ငံနဲ့ပြည်သူကောင်းကျိုးကိုမလိုလားတဲ့ပြည်ပနိုင်ငံတချို့နဲ့စဉ်းစားတွေးခေါ်မှုနှဲပါပြီးလမ်းမလိုက်နေတဲ့လက်နက်ကိုင်အဖွဲ့အစည်းတချို့အသိဉာဏ်နှဲပါတဲ့အကြမ်းဖက်သမားများနဲ့အားပေးထောက်ခံမှုကြောင့်ယခုအချိန်မှာအောင်မြင်သေးသလောက်မအောင်မြင်တာလို့အကြမ်းဖက်မင်းအောင်လှိုင်ကပြောပါတယ်အဲဒီပြင်ပြည်ရင်းပြည်ပရဲ့အဖြံမောက်ပယောဂကိုယုံစားပြီးအသိပညာနှဲပါတဲ့ကိုကျိုးအတ္တသမားများနိုင်ငံတော်ပေါ်သစ္စာဖောက်ဖျက်သူများလည်းရှိနေစေဖြစ်ကြောင်းအမြင်မတူသဘောထားကွဲလွဲနေကြတဲ့အဖွဲ့အစည်းတွေနဲ့ပုဂ္ဂိုလ်များအနေဖြင့်ပရိပခများမှတွေးဆုံဆွေးနွေးညှိနှိုင်းကြရန်ထပ်မံဖိတ်ခေါ်ရလို့ဆိုပြန်ပါတယ်။နောက်ဘုံမှာဆိုရင်လင်းလိုက်တိုင်းလောင်းလုံးမြို့နယ်မှာတနေ့တွဲဖမ်းမိထားတဲ့မူရစ်ဆေးဝါးတွေကိုမိရှုဖျက်ဆီးခဲ့တယ်လို့ထုတ်ပြန်လာပါတယ်။လွတ်လပ်ရေးနေ့အထိမ်းအမှတ်အနေနဲ့2025ခုနှစ်တွင်ဖမ်းဆီးရမိခဲ့တဲ့ WY စိတ်ကြွယူသဆေးပြား1803များကိုမိရှုဖျက်ဆီးခဲ့တာပါ။အဲ့ဒီမူရစ်ဆေးဝါးများမိရှုဖျက်ဆီးခြင်းအခမ်းအနားကိုမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါအဖအဖွဲ့ဝင်များပြည်သူ့ကာကွယ်ရေးအဖွဲ့ပါကဖအဖွဲ့ဝင်များနဲ့တာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်အလားတူစကိုင်းတိုင်းကပ်ဘလူမြို့နယ်မှာလည်းအကြမ်းဖက်စစ်တပ်နဲ့ဆက်ဆက်နေတဲ့မူရစ်ဆေးဝါးဖြန့်ဖြူးရောင်းချနေသူများကိုဖမ်းဆီးပြီးမူရစ်ဆေးဝါး WY စိတ်ကြွဆေးပြား2085ပြား WY အမှုတ်198ထုပ်နဲ့ ICE 5ခဲတို့ကိုမိရှုရှင်းလင်းခဲ့ပါသေးတယ်တရားဥပဒေစိုးမိုးရေးနဲ့မူရစ်ဆေးဝါးကင်းစင်ရေးအတွက်တော်လိုင်းအုပ်ချုပ်ရေးအဖွဲ့များကယခုလိုမူရစ်ဆေးဝါးဖမ်းဆီးနေတာဖြစ်တယ်လို့သိရပါတယ်။ဆက်တဲ့မှာပဲမြောက်ရီမြို့နယ်ကြောက်ခတ်ဒေသမှာ DKBA စိုင်းကျော်လာအဖွဲ့ကဒေသနေလူငယ်300ကျော်ကိုပေါ်တာဆွဲဖမ်းဆီးထားတယ်လို့ပြည်ပြည်သတင်းရင်းမြစ်တွေကပြောကြပါတယ်။ကြောက်ခတ်ဒေသနေလူငယ်အပါဝင်အလောက်လာရောက်လောက်ကင်သူလူငယ်300ဝန်းကျင်ကိုအကြောင်းပြချက်မရှိဘဲပေါ်တာဆွဲဖမ်းဆီးခဲ့တာပါ။အဲဒီဖမ်းဆီးမှုကိုဇန်နဝါရီလ3ရက်နေ့မှာစတင်လှုပ်ဆောင်ခဲ့တာဖြစ်ပြီးသူတို့ကို12ဘိန်းရင်ကြီးတွေနဲ့ခေါ်ဆောင်သွားတယ်လို့ဆိုပါတယ်။ဖမ်းဆီးထားတဲ့သူတွေကိုဘယ်နေရာမှာထိန်းသိမ်းထားလဲဆိုတာအတိမပြုတ်နိုင်သေးသလိုဘာကြောင့်ဖမ်းဆီးခဲ့တာကိုမသိရသေးပါဘူး။ကြောက်ခေဒေတာဟာကြားဖြန့်အွန်လိုင်းငွေလိမ်ကိုင်းကြီးစိုးရနေမြေတစ်ခုဖြစ်ပြီးအဲ့ဒီနေမြေကို DKBA ပုံမှုချုပ်စိုင်းကျော်လာဦးဆောင်အုပ်ချုပ်နေတာဖြစ်ပါတယ်။ဒီတစ်ပုဒ်ကတော့လွတ်လပ်ရေးနေ့အထိမ်းအမှတ်အကျဉ်းသားတွေကိုပြန်လွှတ်ပေးတဲ့အကြောင်းတွေကိုပြောပြခြင်းပါတယ်။အာဏာသိမ်းစစ်တပ်ကလွတ်လပ်ရေးနေ့မှာအကျဉ်းသား6000ကျော်ကိုလူငိမ့်ချမ်းသာဝင်ပြုလိုက်ပါတယ်။အဲ့ဒီထဲမှာနိုင်ငံတော်သမ္မတဦးဝင်းမြင့်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တို့လိုနိုင်ငံရေးအကျဉ်းသားတွေတဦးမှမပါခဲ့ပါဘူး။ပြီးတော့ပြည်ထန်ချခံရတဲ့သူတွေကိုပြည်ထန်ရှော့ပေါ့ပေးခဲ့တယ်လို့ကြေညာပေးခဲ့ပေမဲ့အဲ့ဒီအထဲမှာဒေါအောင်ဆန်းစုကြည်မပါခဲ့ပါဘူး။ဒေါအောင်ဆန်းစုကြည်ဟာတဘာဝဘေးအန္တရာယ်ဆိုင်ရာဥပဒေရွေးကောက်ပွဲဥပဒေအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေတွေနဲ့ဆွဆွဲခံရပြီးထောင်ဒဏ်ချမှတ်ခံထားရတာဖြစ်ပါတယ်။အဲ့ဒီတဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်နဲ့ဆွဆွဲထောင်ဒဏ်ချမှတ်ခံရတာကအများဆုံးဖြစ်ပါတယ်။တစ်ဖက်မှာလည်းရာဇသက်ကြီးပုံမှန်124ကာကြီးရာဇသက်ကြီးပုံမှန်905တို့ဖြင့်ထောင်ဒဏ်10နှစ်ချမှတ်ခံရတဲ့ပြန်ကြားရေးဝန်ကြီးဟောင်းဦးရဲထွန်းနဲ့
electronic ပုံမှန်33နဲ့ထောင်ဒဏ်ချမှတ်ခံလိုက်ရတဲ့ model နန်းမွေဆန်လဲအင်းစိန်ကအကျဉ်းထောင်မှာပြန်လွတ်လာပါတယ်ပြီးတော့မင်းအောင်လှိုင်ဟာသူတို့စစ်တပ်ရဲ့ပြောခွင့်ရဗိုလ်ချုပ်ဇော်မဲလုံးကိုဂုံတူးဆောင်ပွဲပေးခဲ့တယ်လို့အစိုးရအဖွဲ့ဝင်ကြီး28ဦးတို့ကိုစီတူပွဲဝနကျော်တင်ပွဲတီးပြန်ချီပွဲချီးမြှင့်ခဲ့ပါတယ်ဒါပြင်ဘောမအမှုပညာရှင်နဲ့စာပေလောကအတိုင်းဝိုင်းကလူရချီကိုဂုံတူးဆောင်ပွဲတစ်စိတ်တွေကိုချီးမြှင့်ခဲ့ပါတယ်စိတ်ဝင်စားဖို့ကောင်းတဲ့နောက်တစ်ပုဒ်ကတော့စကိုင်းတိုင်းစလင်းကြီးမြို့အနောက်ချမ်းမတောက်တာချေးရွာတိုက်နယ်ဆေးရုံကိုဂျိုင်ရိုကော်ပတာကဘုံကျဲခဲ့ရာစီဒီအန်ဆရာဝန်2ဦးအပါအဝင်3ဦးသေဆုံးခဲ့ပါတယ်လွတ်လပ်ရေးနေ့မိုးလွဲ2နာရီခန့်ကမုံရမြို့အခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်နမခမှာတက်လာတဲ့ဂျိုင်ရိုကော်ပတာဘုံဒီနှလုံးကျဲချခဲ့တာပါအဲ့ဒီဘုံကျဲမှုကြောင့်ဆေးရုံမှာတာဝန်ထမ်းဆောင်နေတဲ့အမျိုးသားဆရာဝန်2ဦးနဲ့ထမင်းချက်တာဝန်ခံရက်သားအမျိုးသား2ဦးသေဆုံးခဲ့တာပါဇန်နဝါရီလပထမပတ်အတွင်းဒီပဲရင်အင်းတော်ကမ်ဘလူမုံရွာစလင်းကြီးနဲ့ကတာမြို့များကိုလေကြောင်းတိုက်ခိုက်မှုများပြုလုပ်ခဲ့ပြီးအရက်သား12ဦးသေဆုံးက24ဦးထပ်မံဒဏ်ရာရရှိခဲ့ပါတယ်။သေဆုံးသူများတွင်ကျောင်းသားကျောင်းသူကလေး3ဦးမိသားစုဝင်3ဦးပါဝင်ပြီးဒဏ်ရာရသူများနဲ့ကျောင်းသားကလေးငယ်များအပြင်ကိုယ်ဝန်ဆောင်မိခင်2ဦးလည်းပါဝင်တယ်လို့သိရပါတယ်။အခုလိုစိတ်ဝင်စားဖွယ်ကောင်းတဲ့360 new သတင်းကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးထူးတင်ရှိပါတယ်။ဒီစီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်ညနေ6:00နာရီမှာ360 new YouTube channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်